ဆာလံကျမ်းခန်းကြီး19အငယ်1မှ6ငိုးကောင်းခင်သည်ဘုရားသခင်ဤဘုန်းတော်တော်ကိုကြားပြော၍မိုးမျက်နှာချက်သည်လက်တော်နှင့်လှုပ်သောအရာများကိုပြတ်တတ်၏တနေ့ကိုတနေ့မွဲဆို၍တညကိုတညတွင်တင်၏နှုတ်မွက်ချင်းစကားပြောခြင်းမရှိသူတို့နှုတ်ထွက်တန်ကိုမကြားရတော့လေသူတို့ဤအတန်ဒီမြေတပြင်လုံး၌နှံ့ပြား၍သူတို့ဤစကားသည်မြေကြီးဆွန်းတိုင်အောင်ရောက်လေ၏မိုးကောင်းကင်တွင်နေဗိမာန်ကိုထားတော်မူသည်ဖြင့်နေသည်အိခန်းတက်ကထွက်လာသောမင်္ဂလာဆောင်လူလင်ကဲ့သို့ဖြစ်၍ခွန်အားချီးသောသူကဲ့သို့မိမိတွားရလန်းတို့လိုက်ပြေးမိဟုဝမ်းမြောက်လျက်မိုးကောင်းခင်တဆွမ်းမှထွက်လာ၍တဆွမ်းတိုင်အောင်လှက်ပတ်သောအားဖြင့်သူ၏အပူအချိန်မှကယ်လွတ်သောအရာတစ်စုံတစ်ခုမျှမရှိအငယ်ခုနှစ်မှ7တောရဖျားဤတရားတော်သည်စုံလင်သည်ဖြစ်၍စိတ်ဝိညာဉ်ကိုပြုပြင်တတ်၏အော်ရပြာဤတည်တည်ခံတော်မူခြင်းသည်ဟုံးမှန်သည်ဖြစ်၍မလိမ္မာသောသူတို့ကိုလိမ္မာစေတတ်၏။ဒါရပြာဤဤဥပရေသားတို့သည်ဖြောင့်မတ်သည်ဖြစ်၍စိတ်နှလုံးကိုရွှယ်လန်းစေတတ်၏။အော်ရပြာဤပညာတော်သည်စင်ကြယ်သည်ဖြစ်၍မျက်စိကိုရှင်းလင်းစေတတ်၏။ဒါရပြာကိုချောက်ယွင်ခြင်းသဘောသည်တန်ရှင်းသည်ဖြစ်၍ကာလအစဉ်မြဲတည်ဒါရပြာဤစီရင်တော်မူချက်တို့သည်တစ္ဆာတရားနှင့်ညီ၍တည်ရင်တည်ရွတီဖြောင့်မတ်ကြ၏ရွှေထက်မကမြားစွာသောရွှေစင်ထက်နှစ်သက်ဖွယ်ဖြစ်၍ပြားရည်ထက်မကပြားလပိုးထက်ချိုကြ၏တရားတော်အားဖြင့်ကိုရိကျွန်သည်တရိယ၍တရားဆောင်ခြင်းအကျိုးသည်ကြီးလှပါ၏အငယ်ဆက်နှစ်မှဆက်လေးမိမိမှားယွင်းခြင်းကိုအဘယ်သူသည်နားလည်နိုင်သနည်းမထင်ရှားသောဒုစရိုက်အပြစ်နှင့်အကျွန်ုပ်ကိုကင်းစင်စေ၍ရဲရင်သောဒုစရိုက်ကိုလည်းကိုရိတ်ကျွန်သည်မပြုရမည်အကြောင်းစီးတားတော်မူပါဒုစရိုက်ပြစ်သည်အကျွန်ုပ်ကိုအဆိုးမရပါစေနှင့်ထိုသောအားဖြင့်အကျွန်ုပ်သည်ဖြောင့်မတ်ခြင်းရှိ၍ကြည်စွာသောပြမှားခြင်းနှင့်ကင်းလွတ်ပါလိမ့်မည်အကျွန်ုပ်ပြောသောစကားနှင့်စိတ်နှလုံး၏အကြံစီသည်ရှိတော်၌နှစ်သက်ဖွယ်ဖြစ်ပါစေသော။အိုထာဝရဖျားအကျွန်ုပ်၏ကြောက်အကျွန်ုပ်ကိုရွေးနှုတ်တော်မူသောဖျား